အလုံးမဲ့မင်္ဂလာမနက်ခင်းပါရှင်ဒီနေ့မင်းကြီးရှင်းထားတဲ့အခန်းလေးမင်းကြီးပြရတာပါဒီမင်းကြီးမင်းကြီးကြွက်လေးလုတ်ပြလုတ်ပြထားတော့ဗောနော်အဲဒီမှာအခန်းလေးပါရှင်ဒီမင်းကြီးရဲ့ session မှာဆိုရင် sweet ခန်းနေလည်းရှိတယ်ဗောနော် junior sweet ခန်းနေလည်းရှိတယ်ဆိုတော့ဒီမျိုးregular outside ကပြင်ဗောနော်ဒီမျိုးတွေရှိပါတယ်ဟိုမှာ sandbag နဲ့ chair ရေပြီးတော့ဟိုမှာ hammock ဗောနော်ဟိုဟာအဲ့လေပက်ကက်လေးပေါ့နော်ပက်ကက်ဟိုဘက်နဲ့ဒီဘက်ကို join ပြီးတော့ဒါသူတို့မသုံးလို့ချထားတယ်ပေါ့နော်အဲ့ဒါလေးရှိပါတယ်ရှင်အဲပြီးတော့ဒီနေ့မင်းကြီးတို့ရောက်နေတဲ့စိတ်ကန်းကတော့လီဘိုနိုမြို့ကိုရောက်နေပါတယ်ရှင်ဒါပေမဲ့ဘတ်စကားနဲ့ဟိုမှာဘတ်စကားတော်ဘတ်စကားစီးပြီးတော့မြို့ထဲကိုသွားရပါတယ်ရှင်ဒီမှာအဲ့ဒီလေးကတော့သွားနေပါတယ်လီဘိုနိုမြို့ရောက်နေပါတယ်အီတလီနိုင်ငံမှာရှင်ဒီမှာမင်းကြီးတို့ရဲ့ဂန်ဝေးပေါ့နော်ဟောလည်းပေါက်ပါပြီးတော့ဟိုတနေ့ကတွေ့တဲ့ MSC တင်မောတဲ့သီးဟိုဘက်မှာလည်းကတ်ထားပါတယ်ရှင် MSC ရဲ့သီးပါရှင် MSC line ကလည်းကတ်ထားပါတယ်အဲ့လိုမျိုးလေးပါညတို့ရဲ့တင်မောညရိုက်ပြလိုက်ပါတယ်ညမင်းကတော့ဒီမှာအခန်းက40ရှိတယ်ပေါ့နော်မင်းတို့3အောင်ရှင်းရပါတယ်မင်းရဲ့ကဗီစတီဝါအာပြီးတော့မင်းကြီးမှာ assistant တယောက်ရယ် utility ကပင် attendant ဆိုပြီးတယောက်ရယ်ပေါ့နော်အဲ့လိုမျိုး3ယောက်ရှင်းရပါတယ်ရှင်အာဒါမင်းကြီးတို့ company မှာပေါ့နော်အခြား company ခဲကြတော့ company တစ်ခုနဲ့တစ်ခုမတူဘူးအခြား company ခဲကြတော့တယောက်တည်းရှင်းရတယ်အာ session ကို18ခန်းနောက်ရှင်းရတယ်တချို့ MSC မှာဆိုရင်အခန်း20ကျော်ရှင်းရတယ်တယောက်တည်းလို့ပြောတယ်ပေါ့နော်ဒါ company တစ်ခုနဲ့တစ်ခုမတူဘူးမင်းကြီး company မှာဆိုရင်တော့ခန်း40နဲ့အခုမင်းကြီးဆက်ရှင်မှာမင်းကြီးက sweet ခန်းနေတယ်ရှိနေတဲ့ကြောင့်မလို့ခန်း40ပေါ့နော်မင်းကြီးလူ3ယောက်ပါရှင်ဒီလိုမျိုးမင်းကြီးတို့အယုတ်ကြီးလှုပ်တယ်ပေါ့နော်မင်းကြီးကတော့နေ့တိုင်းအယုတ်လှုပ်ပြရတယ်ပေါ့နော်ဘာဖြစ်ဆိုတော့ဟိုအဲ့ဒီကို by name ခေါ်တယ်ဒါမှသူတို့ပြန်ရင်ပေါ့နော်တင်မင်းကြီးပေးရအောင်ပါရှင်အဲ့ဒီခဲကြတော့ဟိုချမ်းသာနဲ့အဲ့ဒီကြီးရှိတယ်လို့ဒီလိုပုံမှန်အဲ့ဒီလည်းရှိရပေါ့နော်အဲ့လိုမျိုးအဲ့ဒီလည်းရှိပါတယ်အာဒါအဲ့ဒီပေါ်ပဲမူတည်ရပါတော့ဒါမင်းတို့ရဲ့ထော်လေးပါနေ coffee break တော့မလုပ်ပါရှင်ဟိုမှာ session အဲ့လိုမျိုးလေးပါရှင် session နဲ့တူပါတော့ဟိုဘက်မှာဆိုရင်လည်း session ပေါ့ဒါအဲ့ဒီဒီရဲ့ဟိုရှောက်လန်းနေရပါရှင်ဒါလေးမင်းကြီးရိုက်ပြချင်လို့ပါအခုကတော့မင်းကြီး coffee break တွားဖို့ပါမင်းကြီးအဖွဲကလူ2ယောက်ကတော့တွားသွားပါပြီရှင်အဲ့ဒါလေးမင်းကြီးရိုက်ပြလိုက်ပါလေရှင်။နောက်ဒီဒါတွေဆိုရင် inside ခန်းပေါ့နော်။ဒါတွေဆိုရင် inside ခန်း။အဲ့လိုမျိုးသူဟာသူအစားအစားနေကြတာပေါ့နော်။အဲ့ဒါလေး။ဒါတွေဆိုရင် inside ခန်းလေးပါရှင်ဒီမှာ။မမကြီးရုပ်လုတ်ပြရတာ။ဒါတွေဆိုရင် inside ခန်းဆိုတာကတော့ဒီဟိုဟာပေါ့ဝရဏမရှိဘူးပေါ့နော်။ဝရဏမရှိဘူး။ဒါတွေခဲကြအောင်နည်းစည်းတော့ပါတယ်ရှင်။ဘာလို့လဲသူ့အလွန်နဲ့သူဈေးတွေကလည်းရှိရပါတော့။အာဒါမှမကြီးဆိုရင်10လွှာဒီ4လွှာ4လွှာတို့ဒီ8လွှာတို့9လွှာအဲ့လိုမျိုးပေါ့။သူ့ floor နဲ့သူ့အလွန်နဲ့သူဟိုကဗာလေပတ်စံပေးရတာတွေမတူဘူးပေါ့နော်။ဒါမှမကြီးကတော့10လွှာလောက်ရှိနေရပါတယ်ရှင်။ Okay မကြီး coffee break တောင်းလိုက်ပါဦးမယ်။အလုံးမဲ့တတပါ။ဒါမှမကြီးတို့တင်ပေါ်မှာရှိတယ်မကြီး session ကိုပေါ့နော်။မကြီးအခန်းချုပ်ခန်းလေးဒီမင်းကြီးရိုက်ပြလိုက်တာပါရှင်ဒီမှာပါရှင်အခုမင်းကြီးတို့ခင်းစားတဲ့မှာခင်းစားတယ်နော်ဒီနေ့ကတော့ဒီလိုပဲပြည်ရပါတော့ဒီမှာပါချိုးချိုးဝတ်တားနေဇာတာနေဘောကပါမှုHello. Hello. All right. Hello. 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 Hello.
Good morning, Carlo. How are you? Ton, yeah. And I'm not good with names. Daga, I tell you, Ting tang. Dima, you jolly, and young Dina, Kama. Dilly, newly, many pin happy variation. Dad, many look beat on a petty cape, Bono. Tawalina look beat her. Demanded a newly. Dad, or two me, my name, Lapi Harabono, to Tao, Winnie Lassau.